အလုံးမဲ့မင်္ဂလာပါဆွေအစ်မ SM ကပါထိုင်းစကားမှာကအလုံးသိမှာပါသူတို့အတန်ကအင်းအောင်အင်းအောင်ဖြစ်တယ်ပေါ့နော်ဆွေကဒီမှာထိုင်းနိုင်ငံမှာမွေးတဲ့ထိုင်းနိုင်ငံမှာကြီးတဲ့အတွက်ရောမြန်မာစကားပြောတဲ့အခါမှာဆွေကထိုင်း accent ပါတယ်ဆွေရဲ့ followers တွေသိမှာပါထိုင်းစကားကအရင်အင်းအောင်အင်းအောင်အတန်ပါတယ်ကြောင်တန်ပါတယ်နှာတန်ပါတယ်ဆွေကလည်းထိုင်းနိုင်ငံမှာမွေးတဲ့အတွက်ထိုင်းနိုင်ငံမှာကြီးတဲ့အတွက်နောက်ပြီးရောငယ်ငယ်လေးကတည်းကထိုင်းစကားပြောလာတဲ့အတွက်မြန်မာစကားပြောတဲ့အခါမှာအတန်ကနှာတန်ပါအတန်ကလည်းဆွဲဆွဲဖြစ်တယ်ပေါ့နော်အဲ့တော့နားလည်ပေးပါဘာဖြစ်လို့ထိုင်းစကားမှာကအဲ့လိုမျိုးအတန်ဆွဲဆွဲနှာတန်ကြောင်တန်ပါတာလဲအဲ့ဒီဟာကိုရှိပြီဒီကနေ့ပြောပြပါမယ် one of the reasons နော် one of the reasons ကဒီထိုင်းစကားမှာကဘာဖြစ်လို့နှာတန်အင်းအောင်အင်းအောင်အတန်ပါလဲဆိုတော့ဟော်ဟီပလေးရှိလို့ပါဒီဟော်ဟီပလေးတကယ်လို့ Thai alphabet တိုင်းမှာဒီ ho hi ဖြစ်တယ်ဆိုရှင်သူတို့အတန်ကအလိုမျိုးဖြစ်သွားမယ် confuse ဖြစ်တယ်မလားအဲ့တော့ example တော့ကြည့်ကြည့်အောင်မာမာမာဒီဟာဆိုရှင်ဒီလိုမျိုးပေါင်းပါတယ်မာဆိုတာကခွေးကိုပြောတာပါတကယ်လို့ Siri က ho hi ကိုထုတ်ပလိုက်တယ်มามามาဆိုတာကလာကိုပြောတာပါမာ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 မတူဘူးเนาะအတန်ထွက်ကတော့ခက်ဆင်ဆင်ဒါပေမဲ့ရေးတာလည်းမတူဘူးအတိတ်ပဲလည်းမတူပါဘူးနူနူနူဆိုတာကကြွက်သမဟုတ်သမီးကိုပြောတာပါဟော်ဟီပ်ထုတ်လိုက်မယ် no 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 ကအတိတ်ပဲမရှိပါဘူး non non ဟမ် non ကလည်းပါ non ဆိုတာကဒီဟာကိုပြောရပါဆွေမြန်မာလိုမသိလို့တကယ်လို့ဟော်ဟီပ်ထုတ်လိုက်မယ် non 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 ဆိုတာကအိတ်တာကိုပြောတာပါ nonnon non non เหลือเหลือเหลือဆိုတာကကြံတာကိုပြောရပါတကယ်လို့ဟော်ဟစ်ထုတ်လိုက်မယ်เหลือเหลือเหลือဆိုတာကအတိတ်ပဲမရှိပါဘူးเหลือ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 หมอหมอหมอဆိုတာကဆရာဝန်ကိုပြောတာပါကဲဟော်ဟစ်ထုတ်လိုက်မယ်หมอหมอหมอဆိုတာကအပြောစကားဆိုရှင်หมอဆိုတာကတက္ကသိုလ်ကိုပြောတာပေါ့နော်ဒီဟော်ဟစ်က alphabet တိုင်းရဲ့အရှိမထားလို့မရဘူးเนาะသူတို့သတ်မှတ်ထားတာရှိပါတယ်ဘယ်အရှိမတွေရေးလို့ရလဲဆိုတော့ငေါငူယော်ယက်နော်နူမော်မန်ยอหญิงรอเรือลอลิงวอแหวนแกบโลละแคบบาดล่ะไม่แคบบูมล่ะအခုတော့ဒီလိုလင်းနဲ့ပဲပြလိုက်ပါတော့မယ်တကယ်လို့ Siri နဲ့စာသင်ခြင်းနဲ့ဆိုရှင် Siri က information ကို description ပေါ်မှာဖြည့်ဖြည့်ဒီအောက်မှာပဲဖြည့်ဖြည့် Siri ထားတာပါမယ်အခုတော့ bye bye